မျိုးသားရေးတက်ကြွလှုပ်ရှားသူလို့အမည်ခံထားတဲ့တန်ခါတချို့နဲ့လူတချို့ကအစိုးရနှုတ်ထွက်ပေးဖို့ဩဂတ်စ်လ2ရက်နေ့ကစပြီးကန်ဆောင်တပေးမှောက်ခဲ့ကြပါတယ်ဒီသတင်းကိုစိုးမိုးအောင်ပေးပို့ထားပါတယ်ရှင်မျိုးသားရေးတက်ကြွလှုပ်ရှားသူလို့အမည်ခံထားတဲ့တန်ခါတချို့နဲ့လူတချို့ကဩဂတ်စ်လ2ရက်နေ့ကရန်ကုန်မြို့ရှိုးရုံဘုရားရှေ့ဘက်မှာရှိကျေးဇူးဘုရားကြီးမှာစိုးရွားကိုစတင်တပေးမှောက်ပွဲပြုလုပ်ခဲ့ပါတယ်အဲ့ဒီတပေးမှောက်ပွဲကိုညနေ 3:00 နာရီလောက်ကစတင်ပြီးတန်ဃာတော်တွေနဲ့မြို့ချစ်လူတို့ကစတင်စုယုံခဲ့ကြတာပါ။ဘုရားကြီးမှာလူ100လောက်စုယုံခဲ့ကြပြီးညနေ 9:00 နာရီလောက်ကစတင်ကကျေးဇူးဘုရားကြီးရှေ့မှာကန်ဆောင်တပိတ်စတင်ခဲ့တာပါ။တန်ကြီးအကျော်စီမောကိုစုယုံ။စုယုံနေရစုယုံဦးစင်းနာပတ်တန်နေဦးစင်းနာကပါဝဲပါပြီ။ဦးစင်းနာရောင်းလဲရှေ့ဆက်လာပြီးတော့ဘာသာတာသနာရဲ့အကျော်စီမောတန်ကြီးရဲ့အကျော်စီမောတွေကိုစုယုံနေရစုယုံအစိုးရကိုလုံမရှိကြောင်းအစိုးရကိုဖြုတ်ချဖို့စတဲ့ကြွေးကြော်သံ၁၀ချက်ကိုကြွေးကြော်ခဲ့ကြတာပါအဲ့ဒီဆန္ဒပြပွဲနဲ့ပတ်သက်လို့တရားဝင်ကွန်ပျူတာတောင်းခံဆန္ဒပြတာမျိုးမဟုတ်ပါဘူးတိုင်းရင်းသားပညာရှင်များပြစ်ပယ်ပြီးပြည်ပပညာရှင်များကိုအထင်ကြီးအားကောင်းသည့်အစိုးရလုံမရှိလုံမရှိပြည်ရင်းရေးကိုနိုင်ငံတကာရဲပြအောင်ပုံကြီးချက်၍နိုင်ငံတကာအကူအညီရယူကပြည်ပမြန်နိုင်ငံများမှမိမိနိုင်ငံပေါ်ဆန္ဒပြပွဲတွေကိုရန်ကုန်မြို့အပြင်မန္တလေးမြို့သာသနာ 1500 ဓမ္မယုံမှာလည်းမြို့သားတက်ကြွလှူရှားသူလို့အမည်ခံထားတဲ့ရဟန်းတော်တချို့နဲ့လူတချို့ကဆန္ဒပြခဲ့ကြပါတယ်ကျွန်တော်ကစိုးမှုပါမှာ